กุ๊ปไปอ่ะโหมินิกาย้ายถ่าบ่เนาะมินิกาตะชินนี่บามินิกาลอสโตบ่ารู้มาถั่วขึ้นเนี่ยอ่ะย้ายถ่าไล่ตาบ่ damage ตัวอะม่ามินิกาตรงอ่ะอะโลดีตะชินโหโหย้ายขึ้นน่ะบ่เนาะย้ายขึ้นเลยสว่าดีอะม่าจ้ายได้နိုင်ငံญาอโซรบ่เนาะ21 pilot เยตะชินอะม่าจี้ไล่ได้เฉยมาตัวอะหลุตะชิ้นส่วนเนี่ยตู้ตู้สเปนของตู้ shape ทูไล่ตาป่ะเนาะอะหลุမျိုးอะมาတွေ့ไล่တော့บายတော့မဟုတ်อะมาบันนี่อะมากั่วกูลุกไล่ရောกูก็ဘယ်လိုခံစားရမလဲเอออะมาไอ้ concept ကြီးကိုစိတ်ဝင်စားွားกว่าပြီးတော့နောက်ไอ้ audience ကတော့ဘယ်လိုစိတ်ဝင်စားမလဲပေါ့အဲ့ဒါကိုဖြစ်သွားတာပေါ့ပြီးတော့อะมาကဟိုတီလာရှင်ဝင်မယ်လို့လည်းစဉ်းစားထားစဉ်းစားထားတော့ဒါပေမဲ့ဘယ်လိုပြောမလဲအနာနီးရဲ့အချိန်မှာတော့ဒီလိုက်ရှင်လည်းမွေးချင်တော့မွေးချင်တော့ကငငယ်ရဲ့သပင်တူတော်မညက်တော့လေတည်ရမလားဒီလိုက်ရှင်ကလည်းဝေးရမလားမွေးရမလားအနေဒီဗီဒီယိုကလည်းရိုက်ချင်တယ်ဒီဗီဒီယိုကြီးရိုက်ပေးတယ်ဒီလိုက်ရှင်ဝေးကိုဝေးရတော့မယ်အဲ့လိုဆိုအာโอเคကွာတလားတလောက်လှုပ်ချင်နေရပဲပေါ့လှုပ်မယ်ဆိုပြီးတော့လှုပ်ဖြစ်သွားဟုတ်ပြောပြီးတော့စပင်ကိုညက်လို့ရတယ်။ငိုပြီးတော့ညက်လို့ရတယ်။ဖြစ်ချင်တဲ့မှုဖြစ်လို့ရတယ်ပေါ့။ဒါပေမဲ့အဲ့မှာဒါရိုက်တာကဂျေဆန်စလစ်ပေါ့နော်။သူနဲ့အမကတော့ပြောတဲ့အချိန်မှာအမဒီစပင်၃နာကိုရိုက်ချင်တဲ့ဗီဒီယို။အဲ့ဒါကိုအိုင်ဒီယာပေးပါဆိုတော့သူကအဲ့လိုမျိုးပကြီးပြကန်ထဲမှာကောင်မလေးတယောက်ထိုင်နေမယ်။တက်လာလေးထိုင်နေရတယ်သူစပင်သူညက်ပြီးစပင်၃ဝါးရဟာမျိုးသူညက်လောက်ချင်တယ်ပေါ့နော်။အဲ့တော့ตัว emotion อย่างဆိုရင်အမတို့မှာတခြင်းမရှိရဲ့အတွက်တခြင်းအပျော်လားဘာလားအဲအဲ့လိုမရှိရဲ့အတွက် emotion ကြိုက်တာဖြစ်လို့ရရပေါ့နော်အဲ့လိုဆိုတော့အဲ့ချိန်မှာအမကကြတော့ဟိုစိတ်သက်သာနေတဲ့အချိန်လေးဖြစ်နေရဲ့အဲ့လိုဝမ်းနေခြင်းနေရုန်းကန်ခဲ့ရတယ်အဲ့ဒါတွေပြီးတော့စပင်ညက်တဲ့အချိန်မှာဆုံးလွတ်ခြင်းနေအဲ့အဲ့ဒါတွေပေါ့အကုန်ပေါင်းပြီးတော့အဲ့ဒီဗီဒီယိုဖြစ်လာပေါ့ဖြစ်လာရဲ့အပေါ်မှာအမတို့ကပြန်ပြီးတော့music ပြန်ဖန်တီးရပေါ့ပြန်ဖန်တီးရဲ့ပြီးတော့အကြောင်းအရာကြတော့လေအမဖြတ်တန်းနေမှုတဲ့ဘဝအတွေ့အကြုံတွေအဲ့လိုပြန်မသွားခြင်းတော့ရဲ့နေရာတွေအဲ့ဒါတွေကိုတေးကြီးကိုပြောပြဖြစ်တယ်ပေါ့နော်ရေးထားတဲ့စာစုလေးတွေကိုလည်းပေးရဲ့ပြီးတော့ကို့အကြောင်းအသေးစားလေးသူ့တိမှလည်းသူရေးလို့ကောင်းမှဆိုပြီးတော့အဲ့ဒါနဲ့တခြင်းဖြစ်လာပေါ့နှမျောတယ်ဆိုတာကြတော့ညံ့ညက်ချင်းနှမျောတာအပြည့်ပြည့်တူသွားတဲ့အချိန်မှာမနှမျောတော့ပြီးသွားပြီဆိုတော့ဒါမဲ့ဟိုရှက်တာတော့ရှိရဲ့ရှက်တယ်ဆိုတာလေဟိုအမတခါမှသပင်းအတူတော်မထားဘူးသပင်းတော်မှဒီကရုံးမဖြစ်လာရင်နားရဲ့မျက်နှာဘယ်လိုဖြစ်နေမလဲတည်ရမလားအဲ့အချိန်မှာဖြစ်နေရဲ့ခံစားချက်တွေအရဒါကလည်းအရင်မကြည့်ရောဖြစ်သွားတဲ့အပိုင်းတွေလည်းပါပေါ့အဲ့တော့နှမျောပေမဲ့လည်းအော်လှုပ်ချင်တာလှုပ်လိုက်တယ်ပေါ့အဲ့လိုတော့ဖြစ်သွားတယ်ခန်းစားချက်တူတဲ့အချိန်မှာတော့ပေါ့နော်အမကဘလို့ဖြစ်သွားလဲဆိုတော့အရင်ကဆိုရင်အမဆိုလဲသူများစိတ်သက်သာနေရဖြစ်ဖြစ်တခုခုဆိုရင်အဲ့လိုမှုအရာပေါ့နော်ဟိုအမတိတ်ကိုချင်းမစာတတ်တာမျိုးတွေဖြစ်တယ်ဒါပေမဲ့နောက်ပိုင်းကျတော့ကိုချင်းစာတတ်လာတယ်အဲ့တော့အခုဒီမှာဆိုလဲလေအဖေနဲ့ဘယ်ချင်းတော့သူတို့ဘလို့ depression ဖြစ်တယ်ပေါ့ comment တွေတွေ့ရတယ်ပေါ့နော်ဒါဘသူမှဒီဟာရဲ့ရှောင်လွဲလို့မရပြဿနာပေါ့နော်ဒါပေမဲ့အိုလွတ်မြောက်ခြင်းဆိုတော့ရှိရယ်ကွာရှိရယ်ဆိုတာဘယ်လိုပြောမလဲအချိန်တိုင်းတာတစ်ခုရောက်ရင်တော့ဒါပြီးတော့ ਆ ပဲပေါ့နော်အမဆိုလဲအဲ့အချိန်တိုင်းတာတစ်ခုပေါ့နော်အဲ့အဲ့ဟာမရောက်မချင်းရတော့အဲ့လိုလဲနေဒါပေမဲ့အဲ့လိုကိုယ့်ကို control လုပ်တဲ့ဟာဘာသာရေးလုပ်တယ်ပြီးတော့စာအုပ်ဖတ်ဖြစ်တယ်အဲ့တလို့ရတော့ဆိုပေါ့နော်စာနည်းနည်းဖတ်ဖြစ်တယ်ကိုထက်ဆိုရလို့အများကြီးပါပေါ့နော်အဲ့လိုမျိုးတွေလည်းရှိပါလားဆိုရဲဟာတွေကိုပြန်ကြည့်ရယ်ကိုအဲ့လို motivation ဖြစ်စေမဲ့အရာလေးပြန်လုပ်တယ်အဲ့လိုနဲ့ပဲပြီးသွားတာပေါ့အဲ့ဒါအချက်လေးလုံးဖို့ရှိပါတယ်အချက်ကတော့ positive vibe လေးတော့ပို့ပြီးတော့စိတ်ဝင်စားနေအခုဒီ2020မှာပေါ့နော်အခုထွက်ခဲ့တဲ့တခြင်းနေရာကြတော့အရင် dark ဖြစ်တယ်ကွာသိရမလား2000လိုက်တာနဲ့အာအရင်သူတို့ကတကယ်ကွဲပြီးကြေးပွားဆုပ်ပြတ်နေရမျိုးတွေဖြစ်တယ်ပရိသတ်ကိုကလည်းအဲ့လိုကြီး positive လေးနည်းနည်းပြန်ခံစားဥပမာကြဲရူပါလို့ဆိုရင်သူကလွမ်းမိမယ်သူ့မှုလေးကအဲ့လိုအရင်အကြဘက်မသွားဘူးလေအဲ့လိုမျိုးလေးတွေတော့အခုနောက်ပိုင်းပို့ပြီးတော့စိတ်ဝင်စားနေ